ပုံပြအထည်လေးကိုညှက်ရင်းနေမဲ့ဂူလေးရက်ပြီးတော့တင်ပေးမယ်နော်မတင်တာလည်းကြားဖြစ်တဲ့ဟုတ်ပြီလေပင်ကတော့ဒီကရန်ကြီးဆန်းဆန်းကြီးတော့မဟုတ်ပဲねဒီလိုလေပင်ပေါ့နော်အချက်လေးလေးနဲ့သူကပြီးလို့ရှိရင်ရေကူးတော့လေးနဲ့ခါလည်းဒီလိုမျိုးအဝယ်လေးတွေကိုပဲရိုးရိုးရှင်းလေးကိုပဲဖြတ်ပြမယ်နော်လက်ကကြတော့ဖောင်းကြလေးပဲပုံမှန်ချုပ်လေးကြဟုတ်ပြီဒါကတော့ပုံမှန်အတိုင်းပဲနောက်ချမ်းဖြစ်တယ်နော်ဒီမှာကြောတော့ကိုလည်းထိုးထားပြီးသွားပြီဒီမှာတော့နော်ပြီးလေပင်ကတော့နောက်လေပင်ကိုကြတော့ဘွီပြဲပြဲလေးပဲဖောင်းမှာပေါ့နော်အရင်ကြီးလေးတစ်ခွနဲ့ဒါကြတော့ရှေ့ချမ်းမှာရှေ့ချမ်းကကြတော့ပုံမှန်တန်ခွဲတာအမတို့ချိန်တော့ပါတဲ့သူချိန်တော့ကိုထည့်မယ်ပေါ့နော်ချိန်တော့မထိုးဒီဘက်ကကြတော့ပခုံးတော့ပါတဲ့သူဆိုရင်ပခုံးတော့ကိုထည့်မယ်မတို့ကကြတော့ဒီဟာကိုရေကူးတော့တိုင်ဝဲဖြတ်မှာဖြစ်တဲ့ဒီချိန်တော့ကိုရှေ့ချမ်းမှာထည့်လိုက်မယ်နော်ထည့်ရရှိရင်ခွဲရမယ်ဆိုတဲ့အတိုင်းပဲချိန်တော့ကိုထည့်လိုက်ပြီနော်ဒီကနေပြီးတော့ခွဲပေးထားတယ်နော်ထည့်ဖို့ဆိုရင်ပြီးမလေးပိုနေတဲ့ဒီဟာကိုညှက်ထုတ်လိုက်မယ်ဒီတော့ရင်မပဲသူ့ရဲ့လေပင်အခြေကိုဖောက်မှဖြစ်တဲ့အတွက်ကိုရှင်းနေနောင်လေးကိုပခုံးချင်းထည့်လိုက်မယ်နော်ဒီဘက်ကလေပင်ထိန်နဲ့ဒီဘက်လေပင်နဲ့တော့ရင်ချိန်လိုက်မယ်သူတို့နှစ်ခုဆက်ပြီးသွားပြီဆိုရင်မှဒီဘက်ကတစ်ဖက်သက်တည်းမဟုတ်ဘူးเนาะသူကဟိုဘက်ဒီဘက်မျက်နှာချင်းစိတ်မညက်ထားတော့ဒီဘက်ကကြောင်ပြောင်းပြန်ဖြစ်နေတယ်ရတယ်ဟိုဘက်လေးပြန်လှည့်ကြည့်လို့ရတယ်ဟုတ်ပြီအဲ့နောက်ချက်မှကြတော့မတို့ဒီဘေးကိုကြတော့မြင်းများလေးချလိုက်မယ်ဒီကနေပြီးတော့မတို့သူ့ရဲ့လေပင်အခြေကိုလေးလက်မကိုလောက်ထည့်ယူလိုက်မယ်လေပင်ပေးကျဲကျဲလေးရှိနောက်ဖို့ကြတော့မတို့ဒီကနေပြီးတော့မှနောက်လေးကိုဟိတ်ချလိုက်မယ်ဘယ်လောက်ကြီးချမလဲဆိုလို့ရှိရင်9ခွဲဒါမှမဟုတ်6 9ဝစ်ချင်တဲ့ပုံမူတည်ပြီးတော့မှပဲချလိုက်မယ်နော်ပြီးရတယ်မှဒီဟာကို6ချလိုက်မယ်ပုံမှန်ဒီကနေပြီးတော့မှပေကွေးလေးနဲ့ပဲသူကိုပြည့်ပြည့်လေးချလိုက်အရန်ပူချွန်ကြီးလည်းမဟုတ်ဘဲနဲ့ပြည့်ပြည့်လေးပဲချလိုက်မယ်နော်ဒီဖြစ်တာဟုတ်လေပဲအဲ့ဆိုလို့ရှိရင်မတို့ကဒီမှာကြားလို့ရှိရင်ဒီလေပင်ကပြဲသွားတဲ့အတွက်ကိုမတို့ဒီမှာကြတော့အတွင်းကိုစင်တီမီတာနဲ့ဆိုလို့ရှိရင် 0.5 ထဲကိုအစားထုတ်လိုက်မယ်ပြီးရင်ဒီကကြောတောက်ထိုးထားတာနဲ့ကိုကြောတောက်ခါတောက်ထိုးထားတာနဲ့မတို့ဒီမှာဆက်လိုက်ဒါလေးကိုညှက်ထုတ်လိုက်မယ်လေနောက်လေပင်တွေကချက်ကန်နေအောင်လုပ်ခဲ့သူ့ထက်ပိုပြီးဘေးကိုပြဲတယ်ဆိုတော့မတို့ဒီဘက်မှာခါရင်းပြတ်နေကြလေပင်ပြဲတွေရဲ့တောက်တွေကိုမတို့ထည့်မယ်ဒါကကြတော့အရင်ကြီးပြဲရဲဆိုပေမဲ့လည်းဒီမှာပခုံးသားကျန်သေးတဲ့အတွက်ကိုဒီကတစ်ခုပဲထိုးမလိုက်မယ်နော်အဲဆိုရင်ဒီမှာပုံမှန်ခါရှိဆိုရှင်မတို့ဟိုတင်ကောက်တဲ့သူဆိုလို့ရှင်တော့မတို့ဒီမှာကြောတော့တွေကိုထိုးခါတော့ကိုထိုးမယ်ပေါ့နော်ဒီမှာကြောတော့ကလည်းပါပြီဆိုတော့အပေါ်ကိုနှစ်စိတ်ဒါမှမဟုတ်အောက်ကိုနှစ်စိတ်ပေါ့၄စိတ်လောက်ထိုးမယ်စင်တီမီတာနဲ့ဆိုရင်တော့အောက်ပေါ်ပွင့်ဖွဲအောက်ပွင့်ဖွဲထပ်ပေးလိုက်ဒီအင်းကြီးကကြတော့ခါရှိခဒင်းပုံစံဖြစ်တဲ့ဒါကိုထိုးလိုက်တာနော်ခဒူဆိုလို့ရှိရင်တော့တိတ်ပြီးတော့မှတင်မကောက်ဘူးဆိုရင်ထိုးကြမလို့ဒါဆိုရင်
ဆိုရင်ပုံမှန်တိုင်းပဲနောက်မှဇစ်တဲမယ်ဆိုလို့ရှိရင်ဇစ်စာထည့်မယ်ပြီးလို့ရှိရင်ဘေးမှာချုပ်စာတွေထည့်မယ်အောက်ကကြတော့ဘာလုပ်မလဲဆိုလို့ရှိရင်အောက်ကနေပြီးတော့မှဒီလိုမျိုးအဝတ်ကလေးတွေဂုံလေးတွေလုပ်မှဖြစ်တယ်လေသူကဂုံလေးတွေပေါ်လိုက်မယ်နော်ဒါကတော့အမကကြတော့ဒီဟာကိုတလက်မကွဲစီနောင်နဲ့မြတ်ထားတာဒါကြတော့အပေါ်ကိုဝိုက်ချင်တဲ့လောက်ကိုတက်မယ်လေးစိလောက်ကိုတက်လိုက်မှာပေါ်ထိတ်ကိုဒါကြတော့တစ်ခွဲဒါကြတော့ဒီဘက်ကတစ်ခွဲပေါ့နော်ပြီးရင်ပေါ်ကိုလေးစိဒီထောက်ကချုပ်မှဖြစ်တဲ့အတွက်သူရဲ့ထောက်ကိုခောက်ပြီးတော့မှပဲဝိုက်မယ်နော်ပေါ်လေးစိတက်လိုက်အဲဆိုရင်ဒီအလေးမဲ့ကနေပြီးတော့အပေါ်လေးစိနေရာကိုအမတို့ဒီလိုမျိုးလေးဝိုက်မယ်ဒီဟာချုပ်မှဖြစ်တဲ့အတွက်ကိုခောက်ထားလိုက်မယ်နော်အဲ့ဒါဆိုရင်မတို့ကဒီဟာအောက်ကခောက်စာနဲ့မရတော့ဘူးပါဆိုလို့ရှိရင်ဒီဟာလေးကိုချုပ်ပြီးတော့ကြာရင်ဒီကိုချုပ်စာလေးတွေထုတ်ပြီးတော့မှကွက်စာလေးနဲ့ပဲပြန်ကွက်ရမယ်နော်အဲ့ဆိုရင်နောက်ရှမ်းရတာပြီနော်ဒီစားညရရှေ့ချမ်းကိုပြန်ကြည့်လိုက်မယ်ဆိုရင်ရှေ့ချမ်းမှာကြတော့ဒီမှာနော်လေပင်တူဆုံးတဲ့နေရာကဒီမှာကဲဖောက်မယ်ဆိုလို့ရှိရင်လည်းပင်ဖောက်မယ်ဆိုလို့ရှိရင်ကိုကြက်တဲ့ပုံစံပေါ့ဒီ4000ဆိုရင်လည်း4000ဒါမှမဟုတ်ရင်ဒီလိုတိုင်မွေဘူးချွန်ဆိုရင်ဘူးချွန်ဒါကြတော့ခုံလေးတွေဖြစ်တဲ့တို့သူခုံလေးတွေကိုမှန်းကြည့်ရဖြစ်လက်လေးနဲ့အရင်ဆုံးသူကိုဆွဲထားလိုက်မယ်ကိုစိတ်တိုင်းကြဖြစ်အောင်လို့ဟိုကအရင်ဆုံးခဲတန်းလေးနဲ့ကိုဆွဲမယ်ပေးတယ်လေးသုံးပြီးဆွဲမယ်ဆိုရင်လည်းပဲကိုကျွန်းကျင်တယ်လို့ပေါ့နော်ကိုစိတ်ချက်ဆွဲလို့ရမလာမချင်းကိုဆွဲမယ်ပေါ့နော်ဒါတော့ကိုကြက်တဲ့ပုံစံမူတည်ပြီးတော့မှကိုအစင်ပြေးလောက်ပြီးထင်တယ်ဆိုလို့ရှိရင်တော့ကိုညက်ရမယ်ပေါ့နော်မားကျတော့ဒီလေဘင်းကိုနောက်ကိုဆုပ်ပြီးညက်ထားတဲ့အတွက်သူကိုလေနိုးတော့ကိုအမှာတော့မထက်တော့ဘူးတကယ်လို့ဒီလေဘင်းကပုံမှန်တဲ့ပတ်တန်တဲ့ပဲအရှိချမ်းနဲ့နောက်ချမ်းနဲ့အတက်ယူခဲ့တဲ့ဆိုတော့မှာတော့ဒီတော့ကိုထည့်ပေးရမယ်နော်လေဘင်းကျဲတဲ့အတွက်ကိုတကယ်လို့ဒီဟာကိုထည့်ရမယ်ဆိုလို့ရှိရင်မတို့ဒီဟာကိုထည့်ပြီးတဲ့အချိန်ကျမှဒီလေဘင်းလေးကိုပုံကိုဖော်ပေးမယ်နော်မထောက်ထက်เสียမလို့တော့တဲ့အတွက်ကိုမဒီလေဘင်းကိုဆွဲပြီးတော့မှညှက်ထုတ်လိုက်ပြီလေဘင်းပြဲတာဖြစ်တဲ့အတွက်ပုံမှန်လေဘင်းတွေဖောက်ထားပုံစံနေဆိုလို့ရှိရင်လေတနိုးတော့ကိုထည့်ပေးရမယ်နော်ပုံမှန်ပတ်တန်ဆွဲတဲ့ဒါကြတော့အမရှေ့ချမ်းနဲ့နောက်ချမ်းမှာနောက်ရှေ့ချမ်းကိုနည်းနည်းဆုပ်ပြီးတော့မှဆွဲထားတာပေါ့နော်လေဘင်းဒီလိုမျိုးလေးထက်ဆွဲတဲ့အခါမှာမှကြတော့ဒီလိုမျိုးထက်ဆွဲတဲ့အခါကျဆိုလို့ရှိရင်ဒီလေဘင်းလေးကို